မင်္ဂလာပါရှင်မင်းလီခင်သက်ကနေနောက်ဆုံးရရှိထားတဲ့တည်င်းသိမ်းများကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးကချင်ပြည်နယ်တိုက်ပွဲပြင်ထံပြီးခလာရ140တည်ရင်လက် net ချတဲ့အကြောင်းကိုတင်ဆက်ပေးပါမယ် KIA PD ရဲ့ပူပေါင်းတပ်တွေဟာကချင်ပြည်နယ်မြစ်ကြီးနားဗမော်ကားလန်တချောင်းနဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA ဌာနချုပ်ရှိရာလိုင်းစာမျိုးအနည်းကစစ်ကောင်စီတက်စကန်တွေကိုမက်လာ3နှစ်နှစ်ကလေးကထိုးစစ်ဆင်တိုက်ခိုက်နေပြီးမက်လာ4နှစ်နှစ်ဒီနေ့မှဒေါ်ဖုံးရဲ့အခြေဆိုင် ခလာရ140တယင်းတယင်းလောအလံဖြူတောင်လက်နဲ့ချခဲ့တယ်လို့ဒေတာကံတွေကပြောပါတယ်။ဒေါ်ဖုံးရံမျိုးဟာဗမော်ခိုင်အမိုးမောင်းမျိုးနယ်မှာတည်ရှိပြီးလက်နဲ့ချတဲ့ခလာရ140တယင်းဟာဒေါ်ဖုံးရံမျိုးမြင်းကြီးနာဗမော်ကားလန်းဘေးမှာအခြေစိုက်ထားတာပါ။မိုးပေါင်းတက်တရဲ့ပိတ်ဆိုတိုက်ခိုက်မှုကြောင့်စိတ်ကောင်းစီရဲ့ခလာရ140တယင်းတယင်းလောလက်နဲ့ချလိုက်တယ်လို့ဒေါ်ဖုံးရံဒေတာကံတို့ကဒီကနေ့မွန်လွယ်ပိုင်းကပြောပါတယ်။ သူတို့အလံဖြူထောင်လိုက်ပြီအဲ့ဒါကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်အမျိုးသမီးတွေရောကျန်တဲ့သူတွေရောအကုန်လုံးကို KIA ကတောင်းမော်ကိုခေါ်သွားပြီတဲ့ပြင်းထန်ထန်တိုက်ခိုက်နေတာနှစ်ရက်ရှိပြီမလခွနှစ်ရက်နှစ်ကလေးကတိုက်နေတာဟုအဆိုပါဒေသခံကပြောပါရယ်လုံခြုံရေးအရေးအမိမဖို့လို့တဲ့ KIA တရင်ရင့်မြင့်တူကလည်းဒီနေ့မိုးလွှဲတနားရီလောက်မှအဲ့ဒီတဲရင်ကို KIA ကသိမ်းယူလိုက်ပြီလို့ပြောပါရယ် မနေကလေးကတိုက်နေတာအခုကအကုံလုံးရပြီအကုံပြီးပြီစိတ်ကောင်းစီတက်သားတွေသူတို့မိသားစုတွေဂျဲတွေအလုံးတရာဝင်းကျင်အဖမ်းခံရတယ်လို့ပြောတယ် KAI ဘက်ကအကုံလုံးနေရယူလိုက်ပြီဟုပြောပါတယ်အဲဒီခလာရတရာ၄၀နဲ့တက်ရင်မှလူရင်းအားတရာကျော်ရှိပြီးမြစ်ကြီးနားဗမော်လန်းပေါ်မှာအရေးပါတဲ့တပ်စခန်းဖြစ်တယ်လို့လည်းဆိုပါရတယ် KIO တရင်နဲ့ပြန်ကြားရေးတာဝန်ခံဘိုမူဂျီနော်ဘူးကလည်းခလာရတရာ၄၀နဲ့တက်ရင်ကိုသိမ့်ပိုက်နိုင်တာကိုအတည်ပြုပါရတယ် ဒီနေ့အောင်မြင်တဲ့ကြေးရွာအင်းလုံခါကပြည်သူစစ်စကံတခုအပြီးသိမ်းနိုင်တဲ့အားလုံးဆိုရင်14ခုလောက်လို့ပြောလို့ရပြီဒေါ်ဖုံးရံလည်းသိမ်းပြီးပြီလို့တော့သတင်းညားနေရတယ်အသေးစိတ်အခြေအနေတော့မသိရသေးဘူးဟုပြောပါရယ်ကချင်ပြည်နယ်ကမြစ်ကြီးနားဗမော်လန်းမော်နယ်လိုင်းသာအနည်းကစစ်ကောင်စီတက်စကန်တွေကိုမလခွနရဲ့မင်းကစလို့ KNI နဲ့ပူးပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးဒီနေ့ညက်နေပိုင်းအထိစစ်ကောင်စီတက်စကန်14ခုသိမ်းပိုက်ထားတယ်လို့လည်းဗိုလ်မှူးကြီးနော်ဘူးကပြောပါရယ် လိုင်းသာဒေတာကံတူကလည်းမလာရှီးယားဒီနေ့အထိလိုင်းသာအင်းမားတိုက်ပွဲဆက်ဖြစ်နေပြီးစစ်ကောင်စီဘက်ကပြစ်လိုက်တဲ့လက်နက်ကြီးကြီးစံတရုတ်ပိုင်နဲ့ထဲကြောက်ရောက်မိလောင်ခဲ့တယ်လို့ပြောပါရတယ် ဒီတရုတ်ပြည်ဘက်မှတုံလုံးကြတဲ့နာဘန်းရွာတရုတ်နယ်စပ်မျိုးကိုကြားတဲ့အချိန်မှာအိမ်တလုံးမိလောင်နဲ့အဲ့ဒီထဲမှာတော့အခုထိတနတ်တန်တွေကြားနေရတော့မဲပြီးတော့လေရင်နေဆိုတာထက်ကင်းထောက်လေရင်နေပြန်နေတနေ့လုံးဝဲနေတယ်မနေ့ကနေ့လယ်ပိုင်းကဆက်ပြီးတော့ည6နာရီလောက်ထိစစ်ကောင်စီလေရင်နေဝဲနေတယ်ပေါ့နော်ဒီအချိန်လေးတွေကြောင်းလိုင်ဇာမျိုးမှာနေထိုင်သူအလုံးကြီးပါဘေးလွတ်ရာကိုထွက်ပြေးတိန့်ရှောင်နေကြရပြီးလမ်းမော်တောလာသူလုံးဝမရှိသလိုဈေးဆိုင်အလုံးလေးပိတ်ထားရတယ်လို့ဒေသခံတွေကပြောပါတယ် စစ်ကောင်စီတပ်ကပြည်လိုက်တဲ့လက်နက်ကြီးကြီးစံတွေတရုတ်နိုင်ငံနဲ့ကြားရောက်တဲ့ဆိုတဲ့ကိစ္စအထက်မှအတည်ပြုနိုင်ဖို့အတွက်ရန်ကုန်ရှိမြန်မာနိုင်ငံဆိုင်ရာတရုတ်သံရုံးကိုတင်င်းဌာနကဒီနေ့မနက်ပိုင်းကအီးမေးလ်ပို့မေးမြန်းထားပေမဲ့အကြောင်းမပြန်သေးပါဘူးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်း ਨੇ စစ်ကောင်စီရဲ့ကကြင်ပြင်းလည်းပြောခွင့်ရလူမှုရေးဝင်ကြီးဦးမုံမင်းသိန်းတို့ကိုလည်းဖုန်းဆက်တွေ့ခဲ့ပေမဲ့ဖုန်းမကင်ပါဘူး မလောက်ခုနှစ်ရက်နေ့ကလေ GIEP ရဲ့ပူပေါင်းတက်တွေကစစ်ကောင်စီရဲ့မြစ်ကြီးနားအခြေဆိုင်လေတက်ဌာနချုပ်နဲ့ဗမော်လီရင်ခွင်းကိုလက်နက်ကြီးတွေ short တိုက်ထုံးနေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ဗမော်လီရင်ခွင်းကိုပိတ်လိုက်ရတယ်လို့ဒေတာကန်တွေကပြောပါရယ်။လက်ရှိမှာဗမော်လီစိတ်ကိုပိတ်ထားပြီးအခြေအနေကိုထိန်းချုပ်နိုင်ဖို့အတွက်စစ်ကောင်စီတက်ကဗမော်တက်ကတိုးဝင်းထဲမှာမင်းညကလေးကဝင်းရောက်တက်ဆွဲတယ်လို့လုံခြုံရေးအရာရှိမပြောလို့တဲ့ဒေတာကန်တအူကပြောပါရယ်။ ဒီနေ့အချိန်လေးကတော့စိုးရွားတယ်လို့ပြောရမှာပေါ့မနေကလေးကနေဒီနေ့ထိလက်နက်ကြီးတန်းတွေတော်တော်ပြစ်တယ်မြို့တောင်တုံနဲ့အားလုံးကအလန့်တကြားတွေဖြစ်နေတာဘယ်မှာဘလို့တွေလောက်ရမယ်မှန်းမသိတော့တာတော်တော်လေးစိုးရိမ်တဲ့အနေအထားမှာရှိနေပါတယ်နေရင်ကွင်းကလည်းအခုဒီပြိထားတယ်ဘယ်ချိန်ပြန်ဖွဲ့မလဲမသိဘူးတက္ကသူကလည်းတတ်သွဆွဲလိုက်တယ်လို့ပြောတယ်အဲ့ဒီတော့တက္ကသူအပေါင်းသူအပေါင်းသားတွေဆရာဆရာမတွေအားလုံးဗမော်ကိုရှောင်းလာတယ်လက်ရှိမှာဗမော်နေရင်ကွင်းပြိလိုက်ရတဲ့အတွက်ရန်ကုန်မန္တလေးခရီးစဉ်အားလုံးကိုဖျက်သိမ်းပြီး ခီးတယ်ရိကိုငွေပြန်အန်းနေရလို့အမိမဖော်လို့တဲ့လင်းရင်လက်မဲ့အယောင်းဝင်တဲ့တဦးကပြောပြပါဗျာဒီနေ့ထိဗမော်မျိုးကနေစေမိုင်းပက်လေမှာတိုက်ပွဲဖြစ်နေတာကြောင့်ဗမော်မျိုးကံတွေနဲ့အနီးအနားရွာတွေကဗမော်မျိုးဘော်ကိုစေဘေးလာရှောင်းသူအလုံးစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါဗျာ၂၀၂4ခုနှစ်နိုဆန်ပိုင်းကစပြီး K Y P ရဲ့ပူပေါင်းတက်တွေကကချင်ပြည်နယ်မိုးမောက်မန်စီဖာကန်နဲ့ဝိုင်းမော်မျိုးနယ်တွေမှာရှိတဲ့မန်ဝင်းကြီးစီခန့်ကြီး ပလန်တိန်စာဝေခာနဲ့တိန်အပါဝင်စစ်ကောင်စီရဲ့တက်စကံပေါင်း20လောက်ကိုတိုက်ခိုက်သိမ်းယူထားတယ်လို့လုံခြုံရေးအရာအမြီမပြောလို့တဲ့ KAI သတင်းရင်းမြစ်တွေကပြောကြားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ရခိုင်ကဖမ်းဆီးထားတဲ့ရိုဟင်ဂျာလူငယ်တွေကိုစစ်တပ်နဲ့စပေးနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ ဆက်ကောင်စီကစစ်မှုထမ်းဥပဒေကိုအတိအကျထုတ်ပြန်ပြီးနောက်မှာရခိုင်ပြည်နယ်စစ်တွေမြို့စစ်ရှောင်စခန်းတွေကနေဝင်ရောက်ဖမ်းဆီးထားတဲ့ရိုဟင်ဂျာလူငယ်တွေကိုစစ်တပ်နဲ့ဆောင့်ပေးနေပြီလို့ရိုဟင်ဂျာအခွင့်အရေးဆောင်ရွက်နေသူတအူကပြောပါ ware စစ်တွေကန်ဝင်တွေကဖမ်းတော့တဲ့ရိုဟင်ဂျာလူငယ်တွေကိုစတင်ပြီးစစ်တပ်နဲ့ပိတ်နေပြီတကယ်တော့သူတို့လေ စစ်တဲကိုမဝင်ခြင်းမှုအတူတူတွဲနေတဲ့ရခိုင်တိုင်းသားတွေကိုအချင်းချင်းပြန်တိုက်တာမျိုးမလုပ်ခြင်းမှုစစ်တပ်ကအတ္တမှဖန်ဆီးခေါ်ဆောင်သွားပြီးအတင်းတင်နန်းပြီးတော့အသက်အန္တရာယ်အတွက်မတုံးလန်နိုင်မှုဟုပြောပါရတယ်။ရိုဟင်ဂျာအခွင့်ရေးဆောင်ရွက်နေသူတို့ကပိတ်ပေါလာတဲ့ရုတ်တံမှတ်တန်းထဲမှာစစ်ယူနီဖောင်းဝတ်ထားတဲ့ရိုဟင်ဂျာလူငယ်အများအပြားကိုခမ်းမတစ်ခုထဲမှာတန်းစီထိုင်ခိုင်းထားပြီးအဲ့ဒီနေရာကိုရခိုင်ပြည်နယ်လုံခြုံရေးနဲ့နေဇယ်ရေးရဝင်ကြီးဘုံမူကြီးကြော်သူဟာကလာရောက်စစ်ဆေးနေတာကိုတွေ့ရပါတယ်။ အဲ့ဒီရုပ်တံမှတ်တမ်းဟာလူမှုကွန်ရက်စာမျက်နှာ Facebook ပေါ်မှာလည်းပြန့်နှံ့နေတာကိုတွေ့ရပါဗျစစ်တပ်ကရိုဟင်ဂျာလူငယ်တွေကိုဖမ်းဆီးပြီးစစ်တင်နေပြနေတာဟာရခိုင်လူမျိုးစုနဲ့ရိုဟင်ဂျာလူမျိုးစုတွေအကြားဒိတ်ခွဲအုံချုံမှုတွေလှုံ့ဆော်မှုအတွက်စောင်ရွက်နေတာဖြစ်တယ်လို့အန်ယူဂျီလူခွင့်ရေးဒုတိယဝန်ကြီးဦးအောင်ကျော်ကပြောကြားပါတယ်အခုလိုအခြေအနေမျိုးမှာရိုဟင်ဂျာလူမျိုးစုရဲ့ကောင်းဆောင်တွေရမျက်ရက်ဖာတွေနဲ့ဘာသာရေးကောင်းဆောင်တွေကနားလဲဖို့လုပ်ပြီးတရီသားဂံ့တွေဖြည့်ရှင်ချဖို့ကိုလည်းအတိပေးထားပါဗျ လက်တလုံးမှာရခိုင်ပြည်နယ်အတွင်းကရိုဟင်ဂျာတ <laughs> ွေနဲ့တခြားလူမျိုးစုတွေကိုစစ်မှုထမ်းဖို့အတွက်စစ်ကောင်စီကအတမခေါ်ဆောင်နေတာရှိပြီးဒီအခြေအနေကိုနိုင်ငံတကာကတိရှိအောင်ဆောင်ရွက်နေတယ်လို့လည်းသိရှိရပါသေးတယ်။ဆက်လက်တည်ဆက်ပေးမဲ့သတင်းကြောင်းကတော့မြောက်ရီးတင်ငမ်းညီနောက်အနီတိုက်ပွဲပြင်းထန်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကရင်အမျိုးသားစီယောကယဉူရဲ့တမဟာ6ထင်းထုတ်နေမြေတွေကစစ်ကောင်စီရဲ့ချေးမြန်တရင်ခမာရ 355ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ PDF ပူးပေါင်းတပ်တွေကမနေ့ကမလားခွနီးရဲ့အကြမ်းဖက်တဲ့နေရာနေမှာဝန်ရောက်တိုက်ခိုက်ခဲ့ပါတယ်။ဒီနေ့တော့ဂျာနီမှာတော့တိုက်ပွဲဖြစ်နေတဲ့တင်ငန်းညီနောက်ချင်းရွာတဝိုက်ကိုစစ်ကောင်စီကလေယာဉ်နဲ့ဗုံးကြဲပစ်ခတ်နေတဲ့အတွက်ဒေသခံအများပြားမြောက်ရီမျိုးဘော်ကိုထွက်ပြေးကြပါတယ်။အခုဆိုရင်ရွာမှာဘသူမှမနေရတော့တဲ့အကြောင်းဒီနေ့မှနဲ့မြောက်ရီမျိုးဘော်ကိုရောက်လာတဲ့ကလေးမိခင်တအူကပြောပါတယ်။ အရင်ဆိုရဲကျမတို့စောစောထွက်လာရည်ဆိုတော့အခုကတော့စစ်ပေးရှောင်နေရတယ်ဆိုတော့အတွင်းကအခြေအနေမသိဘူးညောင်ရီမာတော့ဘာမှမဖြစ်ဘူးအခုတော့အေးဆေးပေါ့เนาะဒါပေမဲ့ဖြစ်နေတာကတင်ငဲညီနောင်ကဖြစ်တာပါထွက်လာလာကများတယ်တချို့တွေကကြိုတင်ပြီးထွက်တာတော့တယောက်တနေရာတော့သွားတော့သွားတာပေါ့ကျမတို့ကညောင်ရီရောက်လာတာဟုတ်ပြောပါတယ်တင်ငဲညီနောင်ခြေရွာအုပ်စုအာရှလမ်းမကြီးဘုံမှာတိုက်ပွဲဖြစ်နေတဲ့အတွေ့ယင်အသွားလာမရှိတော့ပဲမြို့ရှောင်လမ်းဖြစ်တဲ့ သောကောကိုလမ်းကနေမနေကစပြီးတွားနေရကြောင်းမြောက်ရီလုပ်ငန်းရှင်တဦးကပြောပါရယ်အခုအခင်းဖြစ်တာကအာရှလမ်းမကြီးဘောမှာခမရ355 356ဆိုပါစို့အာရှလမ်းမကြီးဘေးမှာဆိုတော့တင်ငဲညီနောင်ရေစကန်ကလည်းအာရှလမ်းမကြီးဘေးမှာကတ်ရက်ဆိုတော့ရင်းအသွားလာတော့မရှိသလောက်ဖြစ်သွားပြီပြောင်းဘေးကောင်မလေးလာလို့ရမယ်မထင်ဘူးအဲ့ဒီဘက်မှာဒေတာကန်တွေလည်းတင်ငဲညီနောင်ကဒေတာကန်တွေတခြားမြို့တွေပဲ တရားရွာရီပဲထွက်ပြေးတိန့်ရှောင်နေရတယ်လို့သိရတယ်ဗျာဟိုအစိုးရဒေသခံကပြောကြကြအောင်သိရှိ